ညီကိုမိတ်ဆွေတိုင်းသားအားလုံးမင်္ဂလာပါခင်ဗျာ။ကျွန်တော်ခုမိတ်ဆွေများကိုတင်ပြပေးလိုတဲ့အစီအစဉ်ကတော့ဒီလက်ရှိဖြစ်ပေါ်နေတဲ့တော်လှန်ရေးအแทမှာပေါ့သူနိုင်ကိုနိုင်အသက်နဲ့ရင်းပြီးတော့အပြိုင်ဆိုင်နှွှဲနေကြတယ်တပ်ဖွဲ့ဝင်ကြားထဲမှာဘယ်သူဟာအောင်ပွဲကိုစင်နှဲနိုင်တဲ့လူဖြစ်မလဲဆိုတဲ့အဖြေအတွက်ကျွန်တော်ကစစ်ဖြေရာခေါင်းဆောင်မှုနေတ္တိပညာရေးဒီထဲကနေပြီးတော့အမှန်တရားလက်ကင်ထားတာဘယ်သူလဲဆိုတဲ့မေးခွန်းတွေကိုကျွန်တော်ကမေးမြန်းစစ်ဆေးသွားမှာဖြစ်ပါတယ်။အဲ့တော့အခုဆိုရင်မြန်မာတပ်မတော်လို့ခေါ်တဲ့ဖက်စစ်အကြံဖက်မင်းအွန်လိုင်းရဲ့လက်အောက်မှာယုံကြည်လို့ပဲဖြစ်ဖြစ်စာဝတ်နေရေးကြောင့်ဖြစ်ဖြစ်တာဝန်ထမ်းဆောင်နေတဲ့စနစ်တကျလေ့ကျင့်သင်ကြားပေးခြင်းခံရတော့ပြည်သူရဲ့လစာကိုစားပြီးတော့ပြည်သူကိုပြန်လဲချိန်မုန်းမှုစူးစမ်းနေတဲ့စစ်သားစစ်အရာရှိများစွာနဲ့သူတို့မှာအင်အားလက်နက်အများကြီးကြပါတယ်။ဒီဘက်ကပြည်သူ့ကာကွယ်တပ်မတော်နဲ့တိုင်းရင်းသားတော်လှန်ရေးတပ်ဖွဲ့ဝင်များပြည်သူ့ရဲ့ထောက်ပံ့မှုနဲ့ချူးချံဖြွေတာရပ်ပန်သမျှလက်နက်ခဲယံကိုအသုံးပြုပြီးသင်ကြားလို့ရနိုင်သမျှစစ်ပညာတွေနဲ့အဓမ္မဝါဒကျင့်သုံးသူဖက်စစ်တို့ကိုခုခံတွန်းလှန်ခြေမုံတိုက်ခတ်နေတဲ့စစ်ပွဲတနိုင်ငံလုံးမှာသူနိုင်ကိုနိုင်အပြိုင်နှွဲနေကြပါတယ်။နေ့စဉ်ဒီပါစစ်ပွဲရဲ့အနေထိုင်ုံတွေအကြောင်းသတင်းစိုးတွေကြားသိနေရပါတယ်။သို့သောမလုပ်လို့လည်းမဖြစ်မတိုက်လို့လည်းမဖြစ်ကျွန်တော်တို့လူသားစိတ်ရှိတဲ့လူတွေမျှော်လင့်တဲ့နိုင်ငံတော်တစ်အတွက်အာရမဝါဒကင်းစင်တဲ့ဖက်စစ်အကြမ်းဖက်ဝါဒတွေလုံးဝပပျောက်တဲ့ဒဏ္ဍာရီညီမျှမှုနဲ့လွတ်လပ်ခွင့်ရှိသောဖက်ဒရယ်ပြည်ထောင်စုဒီမိုကရေစီနိုင်ငံတော်တစ်ရရှိဖို့အတွက်ကျွန်တော်တို့အားလုံးဟာတတ်ဆွမ်းတဲ့နေရာကယုံကြည်ချက်ကိုယ်စီခံယူချက်ကိုယ်စီနဲ့တိုက်ပွဲဝင်နေကြပါတယ်။အဲ့တော့ကျွန်တော်ကဒီနေ့မြို့ပြတိုင်းနေရာနှံ့မှာပြင်းထန်စွာတိုက်ပွဲတွေဖြစ်ပွားနေတဲ့လက်နက်ကင်ထားသောတပ်ဖွဲ့နှစ်ဖွဲ့ကြားဘယ်သူအောင်ပွဲကိုဆင်သွားမလဲဆိုတာကိုစစ်ဘက်ခေါင်းဆောင်မှုဘာသာရပ်ထဲမှာပါတဲ့အမှန်တရားကိုလက်ကင်ထားခြင်းဆိုတဲ့အချက်လက်တွေထဲကဘယ်သူဟာဒီအမှန်တရားကိုလက်ကင်ထားခြင်းဆိုတဲ့အချက်လက်တွေနဲ့ကျင့်သုံးကင်ဆွဲပြီးတိုက်ပွဲမှာနှွဲနေတယ်ဆိုတဲ့အဖြေအပေါ်မှာမူတည်ပြီးဘယ်ဘက်ကနိုင်မလဲဆိုတာဆုံးဖြတ်နိုင်မှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့အားကိုးတဲ့ PDF တပ်ဖွဲ့ဝင်လူငယ်ဒေကပဲအမှန်တရားကိုလက်ကင်ထားသလား။လက်ရှိမင်းအွန်လိုင်းဖက်စစ်လက်အောက်မှာလက်နက်ကောင်းကြီးတွေခင်မရန်နေရာကြီးတွေကင်တွေ့ပြီးတော့ပြည်သူကိုတပ်ဖြတ်နှိမ်နှင်းမှုကြိုးစားနေတဲ့ဘက်ကပဲအမှန်တရားကိုလက်ကင်ထားသလားကျွန်တော်တို့စဉ်းစားကြည့်အောင်ဗျာ။အဲ့တော့ပထမဆုံးကျွန်တော်တို့စစ်ဘက်ခေါင်းဆောင်မှုမှာပါဝင်တဲ့နံပါတ်1အချက်ကဘက်မလိုက်ရတယ်ဘက်မလိုက်ရတယ်အခုကျွန်တော်တို့ PDF တပ်ဖွဲ့လူငယ်တွေစစ်တီတော်တွေဟာအမှန်တရားအတွက်ဘက်တစ်ဘက်သေးကိုပဲသူတို့ရပ်ပါတယ်ဘက်ထုတ်ဘက်တွေလိုက်အမှန်တရားဘက်သူရပ်တည်နေတာဖြစ်တယ်နော်ဘက်မလိုက်ရဘူးတဲ့ဘက်မလိုက်ရဘူးအခုဖက်စစ်တပ်ထဲကလူတွေကစစ်ကောင်းဆောင်အတွက်သူသားအောင်ပြေဆုံးအတွက်သူရဲ့တိုင်မှုရဲ့ယာရုတိုးဖို့အတွက်သူရဲ့နောက်ကမရတွေကိုလာသာတိုးဖို့ရိခာတိုးဖို့အတွက်အစသဖြင့်ကိုရိုးရမက်တွေသူကပြည်သူရဲဆက်ဆက်ချိန်မုန်းနှိမ်နှင်းတက်ဖြတ်နေကြတာကျွန်တော်တို့ PDF တပ်ဖွဲ့ဝင်လူငယ်လေးတွေဟာအသက်အားလုံးပြစ်ဆက်ပြီးတိုက်ပွဲဝင်နေတာကကျွန်တော်တို့အားလုံးဆိုတဲ့အချိန်မှာအခုဖက်စစ်တပ်တွေကတာဝန်ထမ်းဆောင်နေတဲ့စစ်မှုထမ်းတွေရဲ့တာသမီတွေအနာဂတ်တွေပါပါတာပေါ့နော်အားလုံးအတွက်သူတို့ကိုယ်ခန္ဓာတွေကိုမုံမြတ်စွာစတိပြစ်ဆက်ပြီးတိုက်ပွဲဝင်နေကြတာသူတို့ဟာဘယ်လိုက်မှုမရှိတဲ့သူတွေဖြစ်ပါတယ်။နောက်ပြီးတော့လောဘဒေါသกินရမယ်။ကျွန်တော်တို့ PDF လူငယ်လေးတွေဘလောက်ချိုးချံချွေတာခက်ခဲတွေဒုက္ခတွေရင်ဆိုင်နေရတယ်ကျွန်တော်အပြီးဆုံးမှာအခုလေးတွင်ဖုန်ခေါ်တစ်ခုလာပါတယ်။သူတို့မှစားကြရိတ်ခံမရှိတော့လို့ကူညီပါရတယ်။ကျွန်တော်လည်းစိတ်မကောင်းပါဘူး။အများကြီးလက်ခံရရှိတယ်တော်တော်ကိုချိုးတဲ့ပင်ပန်းဆင်းရဲဆိုတာတိုက်ပွဲဝင်နေကြတယ်ဆိုတော့ကျွန်တော်ကြည့်ပါတယ်။အဲ့တော့လောဘသူတို့ရတာများတော့နော်ဆက်ရတာများချွေတာပြီးတော့လောဘกินစွာနဲ့နော်ဒေါသကင်းစွာနဲ့သူတိုက်ပွဲဝင်နေကြပါတယ်။တိုးတော်ဖက်စစ်အကြမ်းဖက်စစ်ကောင်စီဘက်ကတော့အာဏာလောဘ၊ယာထူးလောဘ၊နေရာလောဘ၊အခွင့်အရေးလောဘနော်ပြည်သူကိုဘလောက်တတ်နိုင်ရင်အဘရဲ့ချီးမြှောက်မှုဘလောက်ရမယ်ဆိုတဲ့လောဘတွေနဲ့ကြီးမားတဲ့ဒေါသတွေအသုံးပြုပြီးပြည်သူကိုချေမှုန်းတိုက်ခိုက်နေတာဖြစ်တယ်။အဲ့တော့အမှန်တရားအတွက်အခြေပြုတဲ့သူတွေလက်ခံထားတဲ့သူတွေဘယ်သူဖြစ်တယ်လဲအဖြေနံပါတ်1မှာစတင်ပြသပါမယ်။နောက်ပြီးတော့နံပါတ်3ချက်ကမတရားခြင်းနဲ့မသိလျော်ခြင်းတို့ကိုနည်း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 တွေးခေါ်မျှော်မြင်စဉ်းစားပြီးမြင်ရမယ်ခေါင်းဆောင်လို့တူပါနော်
မတရားခြင်းနဲ့မသိလျော်ခြင်းတို့ကိုနည်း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 တွေးခေါ်မျိုးမြင်စဉ်းစား၍မြင်ရမယ်လို့ဆိုပါတယ်ပြီးတွေးခေါ်မျိုးမြင်စဉ်းစား၍သိမြင်ပြီဆိုတာနဲ့လေတော့ဆုံးပယ်နိုင်စွာလည်းရှိရမှာဖြစ်ပါတယ်ခေါင်းဆောင်လုပ်တဲ့လူဟာအမှန်တရားဘက်ကိုရက်တဲ့လူဟာအမှန်တရားကိုသိတဲ့လူဟာတရားခြင်းမတရားခြင်းမသိလျော်ခြင်းကိုနည်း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 တွေးခေါ်မျိုးမြင်စဉ်းစားသိမြင်ပြီမလွတ်ဘူးမတရားဘူးဆိုရင်ဆုံးပယ်နိုင်စွာရှိရမှာဖြစ်တယ်ဒါတော့ PDF တက်ဖွဲ့တွေကစစ်ခေါင်းဆောင်လူငယ်တွေမတရားခြင်းတရားခြင်းကိုပြပြသွားတိလို့မတရားမှုကိုစွန့်ပယ်တရားမှုကိုကင်ဆယ်ပြီးအသက်နဲ့ခန္ဓာယင်ပြီးတိုက်ပွဲဝင်နေမွန်မြတ်တော့တရားတော်စစ်ကိုဆင်နွှဲနေကြသူဖြစ်တယ်လို့ဆိုကျင်းနေပေါ့နိုင်တယ်တို့တော့ဖက်စစ်အကြမ်းဖက်မင်းအောင်လည်းလောက်မှာလုံနေတဲ့စစ်ခေါင်းဆောင်ဆိုတဲ့လူကြီးကဲခမရလို့လုပ်တဲ့အလုပ်တွေတရားသလားပြည်သူတွေရက်ရွာတွေမိရှုတက်ဖြတ်လောင်းဖြောက်မရင်းကျင့်ရတာလူရောင်းလုံးကျုပ်မိရှုလီနဲ့ရောင်းလုံးကျုပ်ဘုံကျဲလုံနေတဲ့အလုပ်တွေတရားတဲ့အလုပ်တွေဟုတ်တယ်လို့ခမရလို့ဖယ်တော့မှမှတ်ချုပ်တင်ခံနိုင်ပါနော်ကဲတရားလားမတရားလားကိုကိုပြန်စဉ်းစားသိလို့သာမသိလို့လားနည်းနည်းနည်းပြန်စဉ်းစားအေးအဲ့တော့နည်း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 ပြန်စဉ်းစားလို့မသိလို့ဘူးဆိုတာတွေလုံနေရတယ်ဆိုရင်မတရားဘူးဆိုတာတိတိနဲ့လုံနေရဆိုပြီးကြတယ်ဖက်စင်မင်းအွန်လိုင်းနောက်လိုက်ကြဆုံးမယ်ကျွန်တော်တည်တယ်ကျွန်တော်မိကုန်းချုပ်ဘာလို့အမှန်တရားလက်ကင်မထားကြဘူးယူနီဖောင်းဘလောက်ဝတ်ထားလဲရွှေကြေးဘလောက်တင်တာအစင်တစိကြီးဘလောက်ကြီးဝတ်ထားဝတ်ထားအဆောင်ရောင်ကြီးဘလောက်ပဲကြွေဝါချမ်းသာတာချမ်းသာတာခင်ဗျားတို့ဘန်ကောက်တွေမှာဘီလီယံနဲ့ချီဘလောက်ပဲရှိတာရှိတာကျွန်တော်တို့ကြာဆုံးမှာတည်ကြတယ်။ဘာလို့ဆိုခင်ဗျားတို့ကမတရားခြင်းမသိလျော်ခြင်းကိုပြုကျင့်ပြီးအမှန်တရားကိုလက်ကင်မထားတဲ့မတရားသောစစ်ကိုဆင်နွှဲသူမို့လို့တရားသောစစ်ကိုဆင်နွှဲသူရဲ့ချိန်မှုမျိုးချင်းတည်ခံရမှာဖြစ်တယ်။နော်။ပြီးရင်ခေါင်းဆောင်လုပ်တဲ့လူကအမှန်တရားလုပ်ရမှာလေ။အဘက်ဘက်ကမှတ်ချုပ်တင်ကြည့်ရမယ်။ကဲ။အဲ့တော့ကျွန်တော်တို့ PDF တက်ဖွဲ့ဝင်စစ်ခေါင်းဆောင်လေးတွေကိုပဲအမှန်တရားအတွက်အသက်စတိပြီးဆက်ပြီးတက်ဖွဲ့ဝင်နေတဲ့စစ်ခေါင်းဆောင်လေးတွေကိုပဲမှတ်ချုပ်တင်ခံနိုင်တယ်မှတ်ချုပ်တင်နိုင်စွမ်းရှိအောင်ပြုကျင့်ကြပါလို့ကြံပေးခြင်းပါတယ်ဖက်စစ်ကြံပေးမင်းအွန်လိုင်းအောက်ကလူတွေကိုတော့မပြောတော့ပါဘူးဘာလို့ဆိုတော့မှတ်ချုပ်လဲတင်ခံဝင်မဲ့သူတွေမဟုတ်လို့လူတော်တွေလည်းမတွေးရတော့ဘူးဆွေမျိုးသားချင်းရှိရလဲအလဲမပြန်ရတော့ဘူးဘေးပတ်စင်ကဆင်းချောင်းတွေဂုံမူယူရတော့ဘူးစစ်ယူနီဖောင်းဝတ်ပြီးတော့ပဲပြည်သူကြားထဲမသွားရတော့ဘူးရုပ်စွာဆုံးတက်ရင်ကိတ်ကအပြင်တော့မထွေရတော့အောင်သူတို့ထပောက်ပေးသွားပြီဘာလို့ဆိုတော့မှားယွင်းတဲ့အရမဝါဒရဲ့နောက်လိုက်ခိုင်းဘက်ကျုံဘွားသူတို့ရောက်သွားကြလို့ဖြစ်တယ်။အမှန်တရားကိုမလုပ်ကြတော့လို့ဖြစ်တယ်။ပြီးရင်အမှန်တရားကအစဉ်အမြဲအင်းအားအကြီးမားဆုံးအခိုင်မာဆုံးဟုသာမှတ်ယူ၍ကျင့်သုံးရမယ်။ဟာတိတ်ကောင်းတဲ့စကားလုံးပဲ။အမှန်တရားကျင့်သုံးတဲ့သူကအင်းအားကြီးဆုံးပဲလေ။အခိုင်မာဆုံးပဲလေ။ဘာလို့လဲဆိုအမှန်နဲ့တရားကိုစံထားပြီဆိုမှတော့အမှန်တရားကိုလိုလားသူအများစုရှိတယ်။ပြီးသူထောက်ခံမှုအင်းအားကိုအပြည့်ဝရမယ်။အမှန်နဲ့တရားကိုသူစံထားတဲ့ကြောင့်သူနှလုံးသားမှာစိတ်ခွန်အားတွေအပြည့်ဝရှိမယ်။နော်အားအကြီးဆုံးအခိုင်အမာဆုံးဆိုစုဖွဲ့မှုကိုအမှန်တရားကျင့်သုံးသူဘက်မှသာရနိုင်တယ်။ဘုဘမှာခင်ဗျားတို့ဖက်စစ်မင်းအွန်လိုင်းနောက်မှာရှိတဲ့လူတွေတန်ချက်ကကားကြီးတွေအမြောက်ကြီးတွေဒုံမြန်ကြီးတွေလေရင်ကြီးတွေရဟန်းကြီးတွေရှိမယ်ခင်ဗျားတို့ကအမှန်တရားတွေလုံနေတာမဟုတ်ပဲ။နော်အမားတွေအာရမအတွေ့လူတစုကောင်းစားရေးတွေ့နော်တစုတစ်ဖွဲ့တပရရာလို့ယူသွင်းနေတဲ့လူတယောက်တည်းခင်ဗျားတို့ကအသက်စည်ပြီးဆက်ပြီးတော့မယူရဲစံနေတာဖြစ်ကြခင်ဗျားတို့လက်နက်ကြီးတွေဘယ်တော့များများခင်ဗျားတို့အင်အားမကြီးဘူးနော်စုဖွဲ့မှုတွေခိုင်မာမှုတွေဆက်သွယ်စစ်တွေတွေဘလောက်ကောင်းကောင်းခင်ဗျားတို့အခိုင်အမာဆုံးမဟုတ်ဘူးတချိန်မှုတစ်ချိန်မှာခင်ဗျားတို့ထဲရဖောက်ထွက်လာတဲ့လူတွေကြောင့်ခင်ဗျားတို့တင်းတေပေါ့ဖြုတ်ခွင်းနှိမ့်နှင်းခံရမှာဖြစ်တယ်နော်ပြီးနောက်တစ်ချက်ကအရေးကြီးဆုံးချက်ပါမတရားလှုပ်ခြင်းသည်နော်ယာယီအားဖြင့်သာတဲ့မတရားလှုပ်ခြင်းသည်ယာယီအားဖြင့်သာတရားသဖြင့်ပေါ်မှာလွှမ်းမိုးမှုလွှမ်းမိုးနိုင်မယ်သိရှိထားပြီးရှောင်ကျဉ်ရမယ်ကဲအဲ့ဒါအရေးကြီးလားအဲ့မတရားလုပ်ခြင်းဟာယာယီအားဖြင့်သာတရားသဖြင့်ပုံမှာလွှမ်းမိုးနိုင်ပေဖြစ်ပြီးဒါကိုသိရှိပြီးရှောင်ကျဉ်ရဟုတ်ခင်ဗျားတို့ယာယီလွှမ်းမိုးနိုင်ခဲ့ပြီယာယီကျွန်တော်တို့နှစ်နှစ်တော့တင်မှာရဲဆက်ဆက်ချီမုံတုတ်တင်မှုအပြတ်မှုဖန်းစီမှုထောင်းသွင်းခြင်းချမှုထောင်းထဲမှာရဲရဲဆက်ဆက်နှိမ့်ဆက်မှုညှင်းမှန်းမှုစစ်ကြောရေးဆိုတဲ့နေရာမှာထောင်းလိုက်နီးနီးတင်းတင်းလုံးဝစန့်ကျင်စွာပပဆက်ဆက်နှိမ့်ဆက်တပြတ်မှုညှင်းမှန်းမှုခင်ဗျားတို့မတရားသဖြင့်ပြုကျင့်တဲ့လုံဆောင်ချက်တွေကတရားသဖြင့်ပုံမှာယာယီတော့ခင်ဗျားတို့နိုင်ခဲ့ပြီပါပြီနိုင်ခဲ့ပြီပါဒါမှမဘယ်တော့ခါမှတရားသဖြင့်ပုံမှာမတရားမှုကမနိုင်ခဲ့ဘူးဆိုတာဟစ်တလာကြာဆုံးတော့တာတက်သည်မူဆိုလိုနီကျိုးဆွဲခံတာတက်သည်ဆက်တန်ဟူစိန်ကျိုးပိတ်တက်ခံတာတက်သည်ဂဒါဖီသူတို့လန်ထိုးတက်ခံတာတက်သည်ခင်ဗျားတို့နိုင်ရင်ခိုက်တတ်မယ်ရှိနော်အဲ့တော့မတရားလုပ်ခြင်းအပြင်ယာယီနိုင်ထားဖို့ကုတဲ့လူတွေတရားသဖြင့်ဖြစ်ကိုကူပြောင်းလာပါမတရားပြုကျင့်ခဲ့သူတွေဥပဒေနဲ့ညီအရေးယူနိုင်ဖို့ခင်ဗျားတို့ဝိုင်းဝန်းပူးပေါင်းစူးစမ်းပေးပါဒ
ဓမ္မခမရုတမိုင်းမှတ်ချက်တင်ခံနိုင်မယ်လူတမိုင်းလူတယောက်ဖြစ်ဒီနိုင်ငံမှာဆက်ပြီးရှင်သန်ခွင့်ရမှာဖြစ်တယ်အခုဒီပုံတိုင်းဆက်မိုက်ရိုင်းနေလို့ကတော့ကျမ်းပဲဖက်စစ်လို့ရတဲ့ကိုဆက်လက်ထောက်ခံနေသည်များတော့ခမရုတမိုင်းခမရုဘဝခမရုမိသားစုခမရုသားစင်မျိုးဆက်လုံးဝညီကုန်းချုပ်လူတေတမိုင်းတေနှစ်ခုလုံးတေသွားမှာဖြစ်တယ်ဟင်အဲ့တော့နောက်ဆုံးတစ်ချက်နိုင်ရှင်မှုနဲ့ဗီဒီယိုတက်ဖွဲ့ဝင်စစ်တီတော်အပေါင်းကိုစစ်ခွန်အားပေးလိုက်ခြင်းပါတယ်တရားသဖြင့်သောလှုပ်ဆောင်ချက်သည်တည်တည်တတ်တတ်အောင်မြင်မှုကိုမုတ်ချဖြစ်ပေါ်စေလိမ့်မည်ကဲဒါပါပဲအဲ့တော့တရားသဖြင့်တရားသောစစ်အတွက်ပြည်သူတရားလုံးရဲ့တရားမျှတမှုနဲ့တရားဥပဒေစိုးမိုးမှုရရှိဖို့အတွက်မတရားမှုမှန်သမျှရစ်ဆက်မှုမှန်သမျှရုပ်မှန်မှုမှန်သမျှကိုတိုက်ခိုက်တွန်းလှန်နှိမ်နင်းပြီးအသက်နဲ့ယဉ်ကျေးစားနေတဲ့ PDF တပ်ဖွဲ့ဝင်တိုင်းဒီလက်ရှိတရားသောစစ်အတွက်ကျင်းနေနိုင်ရမှာဖြစ်တယ်တော်တော်ပြင်းမှန်းနေမယ်ဆင်းရဲနေမယ်ငပြတ်နေမယ်ဒုက္ခရောက်နေမယ်အခုသူမဲ့ကဲသူမဲ့ဖြစ်တဲ့ဒီတွင်အခြေအနေတော်တော်ကိုဆင်းရဲမှုကြုံနေရမှာဖြစ်တယ်တိုးတော့ခမရလူတွေတရားတော်စစ်ကိုဆင်နွှဲနေသူဖြစ်တယ်တော်တော်ရဲ့အဖြစ်မယုံကြည်နောက်လောက်တဲ့စိတ်သက်ကြဆင်းမှုတွေကြုံရနေမယ်ဒေကြခမရလူတရားတော်စစ်ကိုဆင်နွှဲနေသူဖြစ်တဲ့ကြောင့်တနည်းနည်းတစ်ချိန်ချိန်မှာဒီပြင်းမှန်းဆင်းရဲမှုကြော်ဖြတ်မှာဖြစ်တယ်ဒါမျိုးဖက်စစ်ကျမ်းဖက်မင်းအောင်လိုင်ရဲ့နောက်လိုက်ဒီကတော့တရားသဖြင့်လှုပ်ဆောင်ချက်မဟုတ်ဘူးဆိုတာပညာတတ်ရင်တွေးခေါ်တတ်လူစိတ်ရှိရင်အသိဉာဏ်ရှိရင်နားလည်နေနားလည်နိုင်အဲ့တော့တရားသဖြင့်လှုပ်တယ်မလှုပ်ပဲမတရားသဖြင့်လှုပ်တယ်ကိုလှုပ်နေတာဖြစ်တဲ့ကြောင်းအနှင်းနဲ့အမြန်မုတ်ချတနည်းမို့တနည်းကြာဆုံးမှဆုံးရှုံးမှတုတ်တင်ခံတက်ဖြတ်ခံပြည်သူရဲ့နာကြီးမုန်းတီးမှုနဲ့လုံးဝပြန်လဲခြေဖြတ်လို့မရတဲ့တမိုင်းစုတွေတချိန်ချိန်မှနောင်တာတရားနောင်ကျင်ခံစားရမှာအဲ့တော့ဒီတိုင်းခင်ဗျားတို့ဆက်မိုက်ပြီးတော့အကျံဖက်ဖက်စစ်မင်းအွန်လိုင်းရဲ့မတရားသောအမိန့်တွေကိုဆက်လုံနေမှာလားပြည်သူကိုဆက်ပြီးတပ်ဖြတ်နေမှာလားခင်ဗျားတို့တင်ကြားခဲ့တဲ့ဆက်ဖက်ခေါင်းဆောင်မှုနေတည်တဲ့မှာပါတဲ့အမှန်တရားလက်ကင်ထားမှုဆိုတာကြီးကိုလုံးဝပယ်ပြစ်ပြီးတော့အထမနောက်လိုက်ဝါဒပြခင်ဗျားတို့တမိုင်းတွေကိုညှိကုံးစိုးတဲ့ချုပ်ခံခင်ဗျားတို့ခုချိန်မှာပြန်စင်းစားလူနှုံးသားရှိရင်ပြန်စင်းစားမျိုးဆက်ကိုတံပိုးတိုင်းပြန်စင်းစားနိုင်ငံတော်ကိုတကယ်ချစ်တယ်ဆိုပြန်စင်းစားမစင်းမစားပဲဆက်သွားမယ်ဆိုရင်ခင်ဗျားတို့ကနွားတကောင်တလိမ့်ဆန်လားနော်ရာထူးကြီးတဲ့လူသားရဟန်းရင်လည်းအလောင်းကောင်ပယ်သွားပြီးကျန်သူနောက်လိုက်များခွေးတွေဝက်တွေအစွန့်ပစ်ခံတဲ့ဘဝနဲ့ခင်ဗျားတို့ကညီကုန်းချုပ်မယ်ဆိုတာစဉ်းစားပြီးတော့ကဲမနေ့ကဘာလုပ်မလဲရွေးချယ်ဖို့အချိန်ကြပြီ PDF တက်တော့တက်ဖို့ဝင်အားလုံးတဲ့အွန်လိုင်းနေပြည်သူတွေပြင်ပြီးတပြေပန်းနဲ့ကြို့ဖို့တိုင်းရွာပြည်ရအတန်ကပြည်သူတွေကျွန်တော်ကြိုတင်နှိုးဆော်ခြင်းအားလုံးအစီအစဉ်ပြင်လာပါမကြာခင်မှာဖက်စစ်မင်းအွန်လိုင်းအုပ်စုညီကုန်းချုပ်ကိုအင်မတန်နီးကပ်လာပြီဖြစ်ပါတယ်ရေးတော့ဘုံအောင်းမအောင်းမယ်လို့စိတ်ကိုထားပါဗျာ